နာလာလို့ကိုမအမလာတကယ်အောင်လာလာထောင်းမယ်လို့သူ့မှာဒါဘယ်လိုလဲတယောက်ပြင်ရည်တာဒီပါရဲ့ပါလားပြီးတော့နော်နင်တို့ပြန်ဆက်နော်ဒီလို